ရွှေကုံမီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့တွန်တေးမျိုးရွှေဆန်တော်ရဲ့စီတီတော်တမိုင်းအချက်အလက်နဲ့ဖျားဘူးလမ်းညွန်ဖွင့်ပွဲခြင်းပါတဲ့သတင်းဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးတွန်တေးမြို့ရှောင်းသမိုင်းဝင်ရှေ့ဆန်တော်စေတော်မြကြီးသမိုင်းအချက်အလက်နဲ့ဖျားဘူးလန်ကျုံဖွင့်ပွဲကိုနိုဝင်ဘာလ14ရက်ညနေ3နာရီကရှေ့ဆန်တော်ရင်ပြင်ရှိဦးကြီးစိန်တဆောင်မှကျင်းပကြောင်းသိရပါတယ်။ရှေ့ဦးစွာတယောက်လာကြသူများကနမောတတသုံးညရုပ်စုဖျားကတော်ဖွင့်လှစ်ပြီးတွန်တေးရှေ့ဆန်တော်စေတီသမိုင်းအချက်အလက်နဲ့ဖျားဘူးလန်ညုံဖွင့်ပွဲကိုတွန်တေးခရိုင်စီမံဥထုပ်ရေးအဖွဲ့ဥက္ကဋ္ဌဦးညွန့်ွယ်မြို့နယ်စီမံဥချွေအဖွဲ့ဥက္ကဋ္ဌဦးခင်မောင်မြင့်ရွှေစံတော်စေတီဘန်တော်အထက်ကိုပကဥက္ကဋ္ဌဦးဝေးကိုရိုကဖဲချုပ်ပြဖွင့်လှစ်ပေးခဲ့ပါတယ်။အဲ့ဒီနောက်ခရိုင်စီမံဥချွေအဖွဲ့ဥက္ကဋ္ဌနဲ့အဖွဲ့ဝင်များတာဝန်ရှိသူများကမော်ကွန်းကပီအောင်အမွှေးနှံသာရှိများဖြင့်ပတ်ဖြဲကြပြီးစေတီတော်သမိုင်းအချက်အလက်နဲ့ဖျားဘူးလမ်းညွန်ကိုကြည့်ရှုလေ့လာကြတယ်လို့သိရပါတယ်ရှင်။ဒီသတင်းကိုတော့တွန်တေးသားကပေးပို့ထားပေးဖြစ်ပါတယ်။